အားလုံးပဲမင်္ဂလာပါခင်ဗျာပုံမှန်ပြထားတဲ့လက်ဝါးပြင်ကလက်အရောင်နဲ့လက်ရည်စာအားဖြင့်အလွန်ကောင်းပါတယ်သူရဲ့လက္ခဏာမှာထူးခြားချက်ကတော့ညံလန်းချောင်းအစုံကဗရမားပွေပဲဖြစ်ပါတယ်သူရဲ့ညံလန်းချောင်းအောက်မှာကန်လန်းချောင်းကန်လန်းချောင်းလမ်းခွဲနဲ့ညံလန်းချောင်းတို့တိဆက်ပြီး၄ရောက်ကွက်တစ်ခုဖြစ်တည်နေပါတယ်ဗရမားပွေဟာလည်း၄ရောက်ကွက်နဲ့တိဆက်နေပါတယ်ဒါကြောင့်သူဟာမပင်ပန်းမနဲ့ငွေဝင်တတ်ပါတယ်လက်ထဲငွေမပြတ်တတ်သလိုငွေလည်းမမြဲတတ်ပါဘူးညံကိုလွာသုံးရတဲ့ကုံတဲ့ပွဲစားလုပ်ငန်းတွေနဲ့အကျိုးပေးတတ်ပါတယ်။နောက်ပြီးဒီလက်မှာပဲလက်ဝါရဲ့အလယ်မှာဂမ်ဘီယာကျက်ချီပါနေပါသေးတယ်။ဂမ်ဘီယာကျက်ချီကတော့အားလုံးသိတဲ့အတိုင်းဘလော့ဒန်ပေါင်းစုံကိုကြုံရပြီးမှအသက်ကြီးပိုင်းမှာချမ်းသာလာစေတဲ့အမှတ်အသားဖြစ်ပါတယ်။ဒါပေမဲ့ဒီကျက်ချီကအကုသို့အလုပ်လောင်ကစားအလုပ်တွေနဲ့အကျိုးမပေးပါဘူး။နောက်တစ်ခုကတော့အမျိုးသားတစ်ယောက်ရဲ့လက်ဝါပြင်မှာဖြစ်ပါတယ်။သူ့ရဲ့လက်ဝါပြင်မှာဘာတွေထူးခြားနေပါသလဲ။ပုံမှန်အားဖြင့်ဆိုရင်တော့မထူးဆန်းပါဘူး။ဒါပေမဲ့တေချာကြည့်မယ်ဆိုရင်သူ့ရဲ့နှလုံးလန်းချောင်းကခရင်ခွက်လေးနဲ့အစာပြုတ်ထားပါတယ်။အဲ့ဒီနှလုံးလန်းချောင်းကကံလန်းညံလန်းတို့နဲ့ပေါင်းပြီးအန်ဇိုင်းပုံသဏ္ဍာန်လှပစွာနဲ့ဖြစ်တည်နေပါတယ်။ဒါကြောင့်သူဟာစနစ်တကျရှိပြီးစရင်အင်းပိုင်နိုင်တဲ့သူတယောက်ဖြစ်ပါတယ်။ပလန်ချလည်းအရန်တော်ပြီးချစ်တတ်တဲ့ယောက်ျားလေးတယောက်လိုကောက်ချက်ချရပါလိမ့်မယ်။သူ့ရဲ့လက်မကလည်းတောက်တင်ပြီးအားကောင်းနေတော့ရည်ရွယ်ချက်ကောင်းပြီးနောက်မတွန့်တက်နောက်မဆုတ်တက်တဲ့သူတယောက်လည်းဖြစ်နေပြန်ပါတယ်။မမာနာလည်းရှိပြီးသူတို့ဘာရဲ့ဩဇာလွန်မှုမှုကိုလည်းမခံတတ်သူတယောက်ဖြစ်ပါတယ်။ပြီးရင်သူကသူတို့ဘာရဲ့အပြစ်ကိုလည်းစိစိဆက်ဆက်မြင်နိုင်စွမ်းရှိပါတယ်။အရွယ်တိုက်တတ်သူတဦးလည်းဖြစ်ပြီးတခုခုဆိုထတ်တူညီမျှတုတ်ပြန်ပြစ်ဖို့အာယူတတ်တဲ့ညံစိုးလေးလည်းရှိနေတတ်ပါသေးတယ်။နောက်ဆုံးတစ်ခုကတော့ပုံမှန်ပြထားတဲ့အတိုင်းနှလုံးလန်းချောင်းပြတ်ဟနေခြင်းပဲဖြစ်ပါတယ်။ဒါကတော့ရုပ်တရက်နှလုံးလျှော့ရတတ်တာမျိုးဖြစ်တတ်ပါတယ်။နှလုံးနဲ့ပတ်သက်တဲ့ကျန်းမာရေးကိုအထူးဂရုစိုက်ရပါမယ်။နောက်ပြီးသူကပထမဆုံးတော့သူ့ရဲ့အခြေရေမြတ်တာရေးမှလည်းကံခေတက်ပါတယ်။ဒါကြောင့်တင်းရလက်မှာဒီလိုနှလုံးလန်းချောင်းမျိုးပါလာရင်သူ့ရဲ့အကျိုးတွေကိုသိစေဖို့မျှဝေပေးလိုက်ပါတယ်။ဒီကနေ့လက္ခဏာဘူးတုတ္တလေးကတော့ဒီလောက်ပါပဲ။အားလုံးရှင်လန်းချမ်းမြေ့နိုင်ကြပါစေခင်ဗျာ။